အားလုံးပဲမင်္ဂလာပါကျွန်တော်ကတော့မတုံမြင်မင်းဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ဆရာမင်းဝေဝိထုတို့ပေါင်းချုပ်စာအုပ်ထဲမှာစူပရာဆိုတဲ့ဝိထုကိုဖတ်ပြပေးသွားမှာဖြစ်ပါတယ်စူပရာကကလားလို့ပြောတယ်ကိုကျွန်တော်ကနားမလဲကျွန်တော်ကမြန်မာလို့ပြောတယ်ကိုလည်းစူပရာကနားမလဲထို့ကြောင့်ကျွန်တော်တို့နှစ်ဦးဒီလက်ဟန်ချီဟန်ကိုသာတွင်တွင်ကြီးအသုံးပြုရင်းရင်းနှီးခဲ့ကြရပေသည်ကျွန်တော်ဒီလွန်ခဲ့သည့်3နှစ်ခန့်မှာစ၍စူပရာနှင့်တည်ကျွမ်းခဲ့လေသည်ထိုစဉ်ကကျွန်တော်မှာចောင်းသားဘဝ၌ပင်ရှိသေး၍ဝိဆာအောက်တန်းကိုတက်ရောက်နေခိုက်ဖြစ်၏တက္ကသိုလ်ရောက်စား2နှစ်ကကျွန်တော်ဒီအခြားចောင်းဆောင်တို့၌နေထိုင်ခဲ့တော်လဲထိုနှစ်အဖို့စကိုင်းចောင်းဆောင်တို့ပြောင်းရွှေ့နေထိုင်ခဲ့သည်တွင်စူပရာနှင့်တွေ့ဆုံခဲ့ပေသည်စူပရာကအခြားသူမဟုတ်စကိုင်းကျောင်းဆောင်ရှိတပြက်စီလဲကလားကလေးပင်ဒီကျွန်တော်နေ့တွေ့စားကစူပရာသည်ဘင်္ဂလားမှရောက်ရှိလာသည်မှာညားစွာကြာသေးဟန်မတူအမူအရာမှာမဝင့်တဝင့်ရှိ၏မြန်မာစကားလဲလုံးဝနားမလည်ပေထိုအချိန်ကစူပရာသည်အသက်20ကျော်လောက်ပင်ရှိအောင်မည်အသားညူညူအရက်မနှိမ့်မမြင့်နဲ့ရုပ်အတော်ချောသည်မြန်မာလူမျိုးတို့ကဲ့သို့သပင်ရှည်နှင့်လဲဖြစ်သည်သူမျက်နှာ၌ကျိုးနှုံခြင်းတိခံခြင်းယိုသားခြင်းနှင့်တစ္ဆာရှိခြင်းတို့ထင်ရှားစွာပေါ်လွင်လျက်ရှိသည်ကိုကျွန်တော်ကောင်းစွာအကဲခတ်မိပေသည်စူပရာသည်အလွန်အသုံးဝင်သူဖြစ်၏သူသည်တပြက်လဲသောအလုပ်ကိုလုပ်ကံရာမှအဆောင်မှုနှင့်ကျောင်းဆောင်သားတို့၏ဘာယီယကိစ္စတို့ကိုလည်းအခြားတစ်ဖက်မှဆောင်ရွက်ပေးတတ်သေးသည်အဆောင်မှုနှင့်ဒုတိယအဆောင်မှုတို့၏အိမ်အတွက်ထင်းခွဲပေးနေသည်ကို၎င်းစေခိုင်းသမျှလှုပ်ဆောင်ပေးနေသည်ကို၎င်းသူကိုမကြမကြာမြင်တွေ့ရလေ၏တဖန်ကျောင်းဆောင်သားတို့အတွက်လဲကျောင်းဆောင်တို့ရွှေ့ပြောင်းလာသည်နှင့်တပြိုင်နက်သူကဝင်းစီစလဲတို့ကိုစီးကျူ၍တည်ယူပေးခြင်းဖြင့်အဦးဆုံးသောဧဝေကိုပြုတ်တက်ပေသည်သူသည်အတန်အရှင်းကြိုက်သောအချို့ကျောင်းသားတို့အတွက်အခန်းကိုလှဲချင်းယုံများမကကျန်းကိုရေဘက်ဖြင့်တေကြစွာတိုက်ချွတ်စေးကြောပေးရသည်မှလဲအမောကြဘိုးကိုက်သည့်တံကိုမခံနိုင်လွန်းရှာသည့်ចောင်းသားအချို့အတွက်ကရင်အိယာတို့ကိုနေပူထုတ်လန်းပေးရသည်မှလည်းမကြာခဏကမာယုဒူဘီဆိုင်မှចောင်းသားအချို့၏အဝိအထည်များကိုတွားရောက်ယူငင်ပေးရသည်မှလည်းအခါခါထို့မြမကတခါတည်းရန်အချို့ចောင်းသားများ၏အဝိတို့ကိုသူကလျှော့ဖွှတ်၍ပေးလိုက်သေးတော်သည်ဤသို့လုတ်ကင်ပေးသည့်အတွက်အများကသူအားငွေစနှင့်အဝိအစားအဟောင်းမြင့်များပေးလိရှိသည်ထိုအခါများတွင်သူသည်ဆက်လံအထက်ထက်ပြီးကဝမ်းမန်းတသာရှိလာသည်ကိုတွေ့ရပေသည်တချိန်ကမူចောင်းသားတဦးသည်သူ့ကိုအခန်းစီခိုင်းပြီးနောက်ငွေစားလည်းမပေးအဝတ်စားအဟောင်းမြင်လည်းစုမချသို့သောစူပရာသည်ညူဆူခြင်းမရှိတောင်းရန်ခြင်းမပြုအလုတ်အပီးတွင်ဆက်လံပေး၍အသာအရာထွက်ခွာသွားသည်ကိုကျွန်တော်ကိုယ်တိုင်မြင်လိုက်ရလေသည်ဘာကြောင့်ဟူ၍မသိကျွန်တော်သည်စူပရာကိုမြင်လျင်မြင်ခြင်းပင်ခင်မင်မိဤတနာမိဤထို့ကြောင့်ကျွန်တော်သည်သူ့ကိုအောင်းငေါ့ခြင်းမပြုခိုင်းစီတိုင်းလဲငွေစများများပေးဤအဝိစားအဟောင်းမြင့်တို့ရှိသည်လင်လဲခိုင်းစီသည်မခိုင်းစီသည်ကိုပဓာနာမထားပဲပေးကမ်းလီရှိဤသူကလဲကျွန်တော်ကိုအတော်ခင်မင်ဟန်တူလီသည်ကျွန်တော်ခိုင်းစီသည်များကိုဂယုတစိုက်ဆောင်ရွက်ပေးလီရှိသည်လမ်းတွင်တွေ့လင်လဲဆက်ဟုခေါ်ကကျွန်တော်ကိုဆက်လံပေးလီရှိသည်စင်စစ်အဖြစ်စူပရာသည်အတော်ဂိယူနာတပ်ဖွဲ့ကောင်းသောသူတစ်ယောက်ဖြစ်၏တခါကသူသည်ကျောင်းဆောင်အလယ်ထက်တွင်တပြက်စီးလှဲနေရာမြေမုံအချို့သည်အောက်ထက်သို့လွင့်စင်ကျသွားကအမှတ်တမဲ့ဖြတ်တန်းသွားသောကျောင်းသားနှစ်ဦး၏ကိုယ်ပေါ်သို့မတော်တဆကျသွား၏ဤတွင်ကျောင်းသားတဦးကစူပရာကိုဒေါသကြီးစွာဖြင့်ချိန်မောင်းလိုက်သည်စူပရာခမညာမျက်စိကလေးပြူးကြောက်ကြောက်နှင့်အထိတ်တလန့်ဖြစ်သွားရှာသည်ထိုအချင်းရများကိုမြင်သောအခါကျွန်တော်သည်သူ့ကိုများစွာပင်ဂယုနာတတ်မိ၏ကျွန်တော်သည်သူ့အကြောင်းကိုသိလိုသဖြင့်မေးမြန်းခြင်းလာသည်သို့သောကျွန်တော်ကလည်းကလားစကားမတတ်သူကလည်းမြန်မာစကားမတတ်အဘယ်မှလည်းဖြစ်နိုင်မှာအံ့နီစိတ်ခိုင်းစရာရှိသည်တို့ကိုပင်လက်ဟန်ချီဟန်ဖြင့်ချွေးကြီးကြီးကြမြရှင်းပြရသည်မဟုတ်ပါလောစူပရာ၌ထူးခြားချက်တစ်ခုမှာမကြမကြပင်ကျွန်တော်ထံမှဖောင်တိန်လာ၍ငားရမ်းတက်ခြင်းဖြစ်လေသည်အစ၌ကျွန်တော်သည်အမှုမဲ့အမှတ်မဲ့နေခဲ့တော်လေတနေ့တွင်မူတစ်စီတစ်ဆောင်လိုက်လံကြည့်ရှုသည်
ကျွန်တော်ဤအခန်းနှင့်မနီမဝေးရှိလာတာဆောင်တွင်ဆူပရာနှင့်အခြားတစ်ပြည့်စည်းလဲကလာတအူတို့ကိုတွေ့ရသည်ဆူပရာသည်ကြာနာစွာထိုင်လျက်နှုတ်ကတတုတ်တုတ်ပြောနေသည်ကိုအဖော်ကလာကကျွန်တော်ဤဖောင်တိန်ဖြင့်စာလိုက်ရေးပေးနေသည်ဆူပရာမှာစာမတက်သဖြင့်သူ့အတွက်စာကိုအဖော်ကရေးပေးနေဟန်တူသည်မိသူထံပေးရန်စာများပါနီဘင်္ဂလားရှိချစ်သူထံလောအမိထံလောအဖထံလောကျွန်တော်ဒီအမျိုးမျိုးတွေးကမတိမတာပင်လှည့်ပြန်လာခဲ့ပေသည်တခါတရံထိုနေရာ၌အဖော်ကလားကဆူပရာအစာစာဖတ်ပြနေသည်ကိုတွေ့ရှိရသည်ဆူပရာအတွက်ဘင်္ဂလားမှပေးပို့လိုက်သည့်ပြန်စာတို့ပင်ဖြစ်ပေမည်တစ်ချိန်တွင်ကျွန်တော်ဒီသူတို့အနီးမှဖြတ်တန်းသွားရမှဆူပရာကိုအမှတ်မထင်လှမ်းကြည့်လိုက်သည်ထိုအခါသူ့မျက်လုံး၌မျက်ရည်တို့ရွေဝဲလျက်ရှိသည်ကိုတွေ့ရသည်ကျွန်တော်စိတ်ထဲ၌အတော်ထိခိုက်သွား၏မိဝေးဖဝေးချစ်သူဝေးဖြင့်ဝမ်းရည်အတွက်တမီရဲ့ချားသို့ထွက်ခွာလာရှာရသောဆူပရာအတွက်များစွာပင်ကိုကျင်းစာမိလေသည်တခါတရံအလုံးမရှိသောအခါများတွင်ဆူပရာသည်ထိုနေရာ၌ခွေခွေကလေးအိတ်နေတတ်သည်ထို့သောမအိတ်လျင်လဲအုံနေရန်ကိုမိကတချင်းကလေးတညင်းညင်းနှင့်ရှိနေတတ်သည်ကျွန်တော်သည်ဝိဆာအထက်တန်းသို့ရောက်ရှိသောအခါတွင်လဲဤစကိုင်းကြောင်းဆောင်မှာပင်ဆက်လက်၍နေထိုင်ခဲ့ပေသည်ထူးခြားသည်ကကြောင်းဖွင့်၍ပြန်လာသောအခါဆူပရာကိုသဘင်ရှင်နှင့်မတွေ့ရဘိုကေနှင့်သာတွေ့ရတော့သည်ဆူပရာသည်အတော်ခင့်မိလာပေပြီယခင်အခါကအိန္ဒိယတိုင်းသားအဝိတ်ကိုသာဝိစင်လေးရှိတော်လဲယခုအခါမြမပစိုးကိုပါမကြမကြဝိစင်နေသည်ကိုတွေ့ရသည်သို့သောမြမစကားကလုံးဝမတက်သည်မဝင်မရေသောအမူအရာနှင့်ယိုသားဖြောက်မတ်၍တစ္ဆာရှိသည့်မျက်နှာထားတို့မှမူယခင်အတိုင်းပင်ထိုနှင့်အဖို့စကိုင်းကြောင်းဆောင်တို့ကျွန်တော်ပြန်လည်ရောက်ရှိလာသဖြင့်ဆူပရာအဖို့အတော်ဝမ်းသာဟန်တူသည်ကျွန်တော်ကလည်းမိဟောင်းကျွမ်းဟောင်းနှင့်ပြန်လည်တွေ့ဆုံရသဖြင့်များစွာပင်ဝမ်းသာလှ၏သို့သောတနေ့တစ်နိုင်အဖြစ်အပျက်တစ်ခုသည်ကျွန်တော်တို့၏ဝမ်းသာမှုကိုလာရောက်ဖျက်ဆီးလေတော်သည်ထိုနေ့ကတနင်္ဂနွေနေ့သည်ကျွန်တော်ကိုမြို့ထဲရှိဆွေမျိုးတဦးအိမ်ကထိုနေ့အဖို့ထမင်းစားဖိတ်ထား၏နနက်စောစောကလေးကလာရောက်ရန်လဲမှားထား၏တို့ဖြင့်ကျွန်တော်သည်အိမ်ယာမှစောစောထကာရေချိုးကန်းသို့မျက်နှာသက်သွားမြည်ပြု၏ထို့ကြောင့်ခါတိုင်းကဲ့သို့ရေချိုးကန်းသို့အသွားအခန်းကိုတော့ခတ်ထားမြည်ပြု၏ထိုအခိုက်ဆွပရာသည်တပြက်စည်းကိုကင်ကကျွန်တော်အခန်းအတွက်လှဲချင်းရန်ရောက်ရှိလာ၏ကျွန်တော်လဲဆွပရာကိုယုံကြည်ရင်ဆွဲရှိသည့်အတိုင်းအခန်းတကားကိုမပိတ်တော့ဘဲငါမျက်နှာသက်သွားအောင်မြည်ယခုပင်ပြန်လာမြည်ဒီအခန်းအတွင်းအခန်းထဲဝင်၍တပြက်စည်းလဲနေဟူ၍လက်ဟန်ချီဟန်ဖြင့်ပြောပြခဲ့၏ဆွပရာကလည်းနားလေသဖြင့်ခေါင်းကိုအကြိမ်များစွာညှိကကြံခဲ့တော်၏ကျွန်တော်မျက်နှာသစ်ပြီး၍ပြန်လာသောအခါတွင်ကဆွပရာသည်လှဲချင်း၍ပြီးလူပြီကျွန်တော်သည်အမျိုးအိမ်သို့သွားရန်အဝိစားလဲလျက်ရှိစဉ်ပင်ဆူပရာသည်လှဲချင်း၍ပီစီသွားပြီဖြစ်သည်ဖြင့်ဆက်လံပေး၍ထွက်သွား၏မကြာမီကျွန်တော်လည်းအခန်းတကားကိုပိတ်ကာဆွေမျိုးအိမ်သို့ထွက်လာခဲ့လေသည်လမ်း၌ဘတ်စကားပေါ်တွင်ကျွန်တော်သည်ရေးမှတ်စရာတစ်ခုရှိသည်ဖြင့်ကျွန်တော်ဤပတ်ကားဖောင်တိန်ကိုကြည့်ရာအိတ်ထဲဝယ်ပါမလာသည်ကိုတွေ့ရ၏သို့တော်ကိစ္စမရှိကျွန်တော်ဤအခန်းထဲရှိဇပွဲပေါ်မှာပင်ကြံခဲ့ရမည်အလင်းစလိုနှင့်ကျွန်တော်ထွက်လာသဖြင့်မေးရော့လာခြင်းသာဖြစ်ရမည်ဟုယူဆထားလိုက်လေသည်ညနေ6နာရီခန့်တွင်ကျွန်တော်သည်အခန်းသို့ပြန်ရောက်လာခဲ့၏ရေချိုးပြီးနောက်စာရေးမီအပြုတွင်ဖောင်တိန်ကိုရှာသောအခါမတွေ့ရတော့ပေဇပွဲပေါ်၌ရှာ၏မတွေ့အပေါ်အင်ဂျီအိတ်ထဲခေါင်းအောက်စသည်ဖြင့်အခြားထားတတ်သောနေရာများတွင်လည်းရှာ၏မတွေ့တခန်းလုံးအနှံ့ရှာပြီး၍မတွေ့ရသောအခါ၌ကပျောက်ပြီဟု၍မှတ်ချက်ချလိုက်မိသည်ကျွန်တော်၏ဖောင်တိန်ကပျောက်ဆုံးလေပြီမနေ့ညကကျွန်တော်သည်ဇပွဲပေါ်၌အသေးအချာပင်တင်ထားခဲ့သည်ယခုမရှိတော့ပြီအေကံပင်တခိုးခိုးရမည်ခိုးသူကအသူနီကျွန်တော်သည်တေးချစွာစဉ်းစား၍ကြည့်၏ဒီနေ့တစ်နေ့လုံးငါအပြင်ထွက်နေတာပဲငါမရှိတော့ဖောင်တိန်ကိုအချားလူဝင်ခိုးဖို့ဆိုတာလဲတကားတွေဘာတွေခြေရလက်ရမှမပြစ်ပဲနေအောင်မနက်ကငါအပြင်မထွက်ခင်ဘသူများငါအခန်းထဲလာသေးတယ်လဲဘသူမှလည်းမလာပါဘူးဩတတိယပြီ
Supra la rem hola. Ngam yena toate don, tu go de biasi levo sobe, te out head haget ali. Ho babi, tu ve yuma babe. He, Supra le ho nai bamla. Tu koda de lo, nga de kama le majabu wau. Nga ne sasan la a toja vim hola. Perunga mia tu di lo lo dago, nga jabu lule. Taloga ye choga nema, chanda de out nai chutabi mejangera, Supra ve drilo, a sa musi toa alight em hola. Asam muka pancin syabi baby like deli, apa dah ni naik dalam majura, di pang deh so, you memang hebat. Oh, tu mewu lo betul you malay, di kan ni wena tu dia wen si dah, biro ngaku ya malay pihpih, hebat bi tu you dah pihpih maba bi, di pang deh ngah si ka, tu kan kan lah ngabu deh memang hebat, tu apa tong wen ni pihsi zuro, you lay maba bo, hebat bi tu you dah mah tu you dah asyik maba. Jenodih amiu amiu tui doga, nau sounai supra yuya mihu yuwe, macet cahai i. Tu nau supra a, memian cian syapui tei, macui je. Nyapa tu yau bi pi tepi, supra di tu endo piane bi. Tu nyata nyalong jenodih supra apo nyeda kempi i. Jenoga keme tena tepi, wezane awe haumya pedi miana guma matau, piye pedi tega huyule, si tema atetet sumi i. Tonya di jenau apu, mau mau ni jadu nyabeng di. Jenau di, nyaga supra ajaun tuiga, mesti acehinwe, ibyo tua di mesti. Toni nene apu, terzong diau i tegah pawai, nolai tangu jamada, no tua ledi. Jenau le lule thaga, tegah gu punai di tuen. Hello, ayla jila abya, kana nai dong jawab go. Biao biao susune, akan tuen tu wen ladi, tetong jauzang ma, jenau i mesui. Kuno tinggu tuya ledi. Kuno tindi kalau thayne gue thayen. Tapi niaga kamyah kan salah gue ne kamyah pahunengu maybe yudah mite. Mani mana kah jono biya am ladi de. Kamyah mule tua tua rane mabe pihu. Niaga lamlu halé mule kah jono uli korane lay tua ya lu malah pihu biya. Tini mana do kamyah kah kelas daya masobi ami labi labe hu soga. Jono i pahunengu tu ei tema thoga langue bi lay ledi. จนอดีตัวตัวขามยาต้องหลุดตัวเลยดีตัวกองสุบราโกจนอดีอาจารย์แม่สิทธิ์เทม่าสก้ามีเกลีบิดาทุกข์ให้สุบราดีจนอดีอาการเรื่องตัวที่พี่เลี้ยงเวลาดีตัวมาพามาไม่ติดชาข้ารายงานตัวเป็นเลี้ยงบินเอาสั่งปีกาเปียงเปียงกันเลยทัดตัวเลยดีจนอดีจนอดีไม่เมตต์อัตเทนเรื่องมืออัตวะเจียวยืนจู่มันอ่ะพี่อาดี จำนวนเนี่ยนายสาวบอกว่าสุบราดีอันนี้เจริญเนี่ยที่ดุยาตัวลูกก็ลูกยาตัวพี่ตัวอีกคนละตัวที่มาแต่งเสียงหูสูนัยดีตัวโตแต่อู่อปอแต่อู่ท่าชีดีอัตวินใส่เสื้อหน้าอายาเรงาสุบราดีแต่งเสียงผิวเส้นตลอดจำนวนมามูไม่เนี่ยแค่ไปดีละยังคู่กับจำนวนอปอสุบราเนี่ยค่อยๆลากันดีมาต้องเนี่ยปีรอมีจันนี้ก็จำนวนดี ไม่สวยแต่อุ่นเนี่ยด้วยยังสกายจ้องสังตุยเอาเขตีอีตัวโตสุบราโกมาด้วยตัวกูจะอาชากลาดูกูตาด้วยยาโรดีจันโอยไม่สวยอ่ะไม่มีอันจีโตอ่ะค่ะลงเอ็ดตีตลาดจ้าเป็นสุบราเป็นกลาดูเปียนตัวบีหูตียาดีทุ่งเทปุยว่ามาตียาเป็นกลาดเรอไม่อพาร์ชิดูรูเน่ส่งด้วยยามีพี่เวสุบราจ้าจันโอยมีอาสวาเวียนมีอีตัวโตตัวโปจันโอย ไม่เมื่อสัวเทียนมามีจิงโกมุกาจันโอดีจุ่มมีได้วันนี้จีพี่มีไปดี